မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမှာတော့ဆိုင်းဆရာမတော်ရလာမင်းဆန္ဒရဲ့အခန်းနံပါတ် 302 တော်မတင်နေတရေ၆တည်းဆိုရင်ဇလန်းလေးရဲ့အပိုင်းနှစ်ကိုဆက်လက်တင်ဆက်ပေးသွားပါမယ်ဇလန်းလေးမစခင်ဗီဒီယိုရဲ့ညဘက်ကြောင့်အောင်နာက subscribe ကိုနှိပ်ပြီးတော့တင်ဆက်သမျှကို notice ပြပေးမယ်ခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါနော်ကဲဇလန်းလေးစားလိုက်ကြရအောင်ဒီလိုလုပ်ပါခင်ဗျာကျွန်တော်တို့တခြားအခန်းပြောင်းပေးပါမယ် VIP အခန်းပါခင်ဗျာအပေါ်ထပ်ပေးဖို့မလိုပါဘူး VIP အခန်းမှာစိတ်ချလက်ချတဲကိုနိုင်ပါတယ်ဗျအခန်းအပြင်ဘက်မှာလည်းကောင်းမလေးမြောက်ကိုစောင့်ထားခိုင်းပါမယ်အမှအဆင်ပြေလားမသိဘူးကျမအတော်ထိတ်လန့်နေပြီဖြစ်နိုင်ရင်ထိုဟိုတယ်မှာအမြန်ပြန်ထွက်ချင်နေခဲ့သည်ယခုအခန်းတွင်တော့ဆက်မနေရတော့မှလည်းတေချာနေပြီသူတို့ပြောင်းပေးမယ် VIP အခန်းကိုရွှေ့လိုက်တယ်သူတို့ပြောထားတဲ့အတိုင်းပဲအခန်းအပြင်ဘက်မှာဟိုတယ်ကဝန်ထမ်းကောင်မလေးနှစ်ယောက်ကိုအဆောက်ချပေးထားတယ်။ VIP အခန်းပြီးပြီးအစင်းမြင့်မြင့်တက်ရတဲ့ဖြင့်ချိန်နှက်ပြီးတော့လဲခုနကကြုံတွေ့ရတဲ့ကိစ္စကြီးဟာတငွင်ငွင်နေမချင်မနဲ့ဖြစ်နေတယ်။အဲ့လိုလည်းမရတော့အဲ့ဒါမလို့အင်တာနက်လိုင်းဖွင့်ပြီးဟိုတယ်အကြောင်းကိုရှာကြည့်လိုက်မိတယ်။ထူးထူးခြားခြားမတွေ့ရတဲ့ဖြင့်စိတ်ပြက်မိသွားပါတယ်။ကျွန်မလည်းဆက်ရှာနေတယ်။အတွေ့အကြုံမှာထူးထူးမြည်တော့ဝင်လာတဲ့နဲ့မိခဲ့တော့ပျောက်သွားတယ်ဆိုတာကိုစဉ်းစားမိရဖြစ်နေမိခဲ့တယ်။ထိုစဉ် post တစ်ခုကို comment တစ်ခုကိုတွေးလိုက်မိသည်။ထိုမှန်မှာအဲ့လူကပြစ်ဒဏ်စာနဲ့သွားအိမ်ပြစ်ဒဏ်စာကလူကိုတတ်ပြီးပါလာသမျှအကုန်ယူထွက်ပြေးသွားတာဆိုတဲ့အမှန်လေးဖြစ်တယ်။ထို post ကိုကျွန်မဖွင့်ကြည့်လိုက်တဲ့အခါမှာ hotel တစ်ခုတွင်အမျိုးသားတဦးဓာတ်တရံဖြင့်သေဆုံးဦးသောခေါင်းစဉ်နှင့်အတူဓာတ်ပုံတစ်ချို့တက်လာတယ်။ပုံထဲမှာသေဆုံးတဲ့သူဟာမိခိုးရောင်ညဝေးပေါင်းပြီးနဲ့ဖြစ်ပြီးတော့မျက်နှာပုံရောဖြတ်ထားတယ်။မန်များမှာ Royal Dream Hotel ဟူသောမန်အချို့နဲ့အခန်း302ကိုသွားမတဲနဲ့တရေ၆တယ်။အဲ့လိုမန်ကိုကျွန်မဖတ်လိုက်ရတယ်။ကျွန်မတကူလုံးတုံ့လှုပ်သွားတယ်။ကျွန်မသိလိုက်ဒီမှာကျွန်မတွေ့ခဲ့ရတော့သူဟာလူမဟုတ်ပြီ။ကျွန်မဒီအခန်းလော့အားချထားခဲ့သူကိုလည်းတေချာမှတ်မိလာတယ်။ထိုးထိုးတွေးမိရင်ချက်တိများတစ်ဖက်မြန်ထလာကဆောင်းချုပ်ပြီးငုတ်တုတ်ထိုင်မိနေတော့တယ်။မိုးမြမြလင်းပါစေဟုသာဆုတောင်းနေမိပြီးယခုအခန်းကိုလည်းမျက်ခြင်မပြတ်ဟိုးဒီဒီရှောက်ကြည့်နေမိတယ်။ဘယ်နေရာနေပြီးဘလို့ပေါ်လာမလဲဆိုပြီးတွေးလေပို၍ကြောက်ရွံ့မိလေဖြစ်လာ။မနက်9နာရီတိုးသည်နှင့်ထိုဟိုတယ်မှထွက်ခွာဖို့ကျွန်မအစဉ်သင့်ဖြစ်နေခဲ့ပြီ။အခန်းပြတ်အပ်ပြီးဟိုတယ်အောက်မှာတက္ကစီကိုထိုင်ဆောင်နေခဲ့တယ်။ဟိုတယ်ဝင်တဲ့အချို့ကကျွန်မကိုကွက်ကြည့်ကွက်ကြည့်နဲ့ကြည့်နေသလိုခံစားရတယ်။နဘေးမှာမဂဇင်းတောက်ကိုယူပြီးဟိုလန်တီလန်ဖတ်ကြည့်ရင်တက်စီကိုကျမစောင့်နေမိတယ်။အဲ့အချိန်မှာမဂဇင်းကိုဖတ်နေတော့ကျမ၏လေကုတ်အားအေးဆက်ဆက်လက်တော်ဖြင့်လာကင်လိုက်သည်ဟုခံစားလိုက်ရသဖြင့်အနောက်ကိုအမြင်လှည့်ကြည့်လိုက်မိတယ်။ကျမရဲ့အနောက်ဘက်မှာဟိုတယ်နယံသာရှိပြီးနဘေးတွင်အလားဆိုင်ပန်းအုပ်ကြီးတစ်လုံးသာရှိသည်။ထို့စဉ်ဘုတ်ဟူသောအတန်နှင့်အတူကျမနဘေးမှာလက်ကကြီးတင်းကျသွားတယ်။တော်လုံးထောက်ချမောင်းတဲ့အတူချွေးများပြန်လာစဉ်ဟော်တာရှင်းနိုင်တက္ကစီရောက်နေပြီဟုလာပြောတော့ထိုနေရာမှာကျမအမြန်ထွက်လာလိုက်တယ်။တက္ကစီကားပေါ်ကိုအမြန်တက်ထိုင်ရင်ထိုဟိုတယ်ကိုနောက်ပြန်လှည့်မကြည့်ရဲ့။တက္ကစီသည်ဟိုတယ်မှတဖြည်းဖြည်းထွက်ခွာလာကြည့်ပြီ။ထိုဟိုတယ်နဲ့လှမ်းလာလေကျမ၏စိတ်သက်သာရာရလေဖြစ်ခဲ့တယ်။နောက်ထပ်တစ်ပတ်ထိုအပြစ်မျိုးမကြုံကြိုက်ချင်တော့ပါ။ကျမ၏ဘဝတွင်ထိုအပြစ်ပြက်သည်ညီသည့်အခါမှမေ့နိုင်တော့မည်မဟုတ်နိုင်တော့ပေ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်။ဇလန်းကောင်းလေးများကိုတင်ဆက်ပေးမှာမို့ဗီဒီယိုရဲ့ညာဘက်တောင်အောင်နာလေးက subscribe ကိုနှိပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါရှင်။